ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော့တွင်14 ရက် 1 လ 60 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်စန္ဒယဟန်အားဒိဋ္ဌိခွာပေးပုံတရားတော်ဉာဏ်ဆိုတာကြားကြပါလိမ့်ဘုရားကဘုရားဥပ္ပဆက်တော့ဒီရဲ့ဆက်ပြီးနောက်ကနေဒီကာလလိုက်ပေါ်ရတဲ့မောင်ဆံဆိုတော့ကြားကြတယ်အဲ့ဒီမောင်ဆံဟာတရားတော်မှာလေသာဘတ်တော်ဆိုတော့ဘုရားကလည်းမှတ်ကြပါလိမ့်သာဘတ်တော်ဆိုတာအတူတူတမျိုးပဲတမာရီပဲတစ်ချိန်မျိုးကြတယ်ဘုရားနဲ့ဘုရားနဲ့ဒီပေါ်ရာတွေပြီးတော့ဘောဓိတွေမြတ်တွေအားလုံးပဲဗျာအဲ့ဒီခေါ်တဲ့ပေါ်မှာကဟာနောက်ဒီကောမှမင်းရအတန်ဆောင်ကအတန်ဆောင်ကဘယ်လိုလဲဟိုမာကြီးဝမ်းဆောင်ကရင်းလူကြီးဖြစ်တယ်နောက်ဆုံးကြည့်လူငယ်လို့ပြောလို့ဒီကရမ်းဖြစ်တယ်ဒီကရမ်းဖြစ်လို့ကနေတော့ဒီကကုသဇံရှိသေးတယ်ဝိပဿနာကမလုပ်ရဘူးလုပ်တဲ့ဝိပဿနာကလုပ်တယ်လုပ်ပါတယ်လုံးပုံရတော့တွားကဒိဋ္ဌိမရှိသတ္တရာဒိဋ္ဌိမကျဆိုရင်အနိစ္စရှိတယ်ဒုက္ခရှိတယ်ရှိတယ်ဖြစ်ရှိတယ်ဆိုရင်ကတော့တတ္တရာလို့ရှိတယ်ငါမပြောဒီလိုလက်တန်တန်ဖြစ်ဒီလိုတော့ဒိဋ္ဌိကြီးလို့ဆိုတော့မစွန့်အောင်ဘူးဘယ်လိုမစွန့်ကြလဲဆိုတော့ဒီကမှမှသံဃာဝတ်တဲ့စံဃာတိတွေရှင်မေကလန်တွေကလည်းရရနဲ့ရာသီကြီးတွေပေါ့ဗျာအဲ့ဒါဝင်နေသူကမရှိဘဲဖြစ်တယ်ဘုရားကဒီကလိုက်တယ်လို့ဘုရားဖြစ်ရတယ်ဘုရားဖြစ်ပြီးအမြင်ခုစားတာဒါဒီကုတ်ကမေကလန်တွေကအမြင်ခုစားတယ်လည်းရနဲ့သူကဘုံကြီးတွေနေလို့ဘုရားကဒီကြောင့်ဖြစ်ရတယ်အောင်မလို့သူကမန်တဲ့တယ်ဒီလိုလိုပြောစံဃာရံငလို့လို့ဆိုရင်သူကသီလပူလဆောင်လာအောင်ဟာပေါ့ဗျာ။ဒါမှဘုရားဆုံးမတယ်။ဟေးဆန္ဒရံလို့တဲ့ဆန္ဒမင်းဒီလိုပြောနေဒါလည်းပုဂ္ဂိုလ်ကမေတ္တာမျိုးကအမှန်တရားကရုဏာအကြီးတဲ့ပုဂ္ဂိုလ်သူတို့ကမြင်ပြီးလို့သိခံနိုင်တဲ့ပုဂ္ဂိုလ်တွေကမြင်ပြီးတော့မြင်ရှိမြင်ပြီးတော့ဘာမှမဆိုမြင်ပြီးတော့ကံလိုက်ရမြင်ပြီးတော့ဘာမှမဆိုအဲ့ဒီလောက်သိခံနိုင်တဲ့တတိရှိတဲ့ပုဂ္ဂိုလ်တွေမင်းကစောင်းတာနှောင်းတာနဲ့ရစောင်းတာမလုံးနေနဲ့ပြောတော့မဟုတ်တော်တော်ဒီလိုပဲဉာဏ်ကဆက်ကောင်းရှိရတာပဲမရဘူးရင်းနေလားဒီလိုပဲခေါ်ရလာတာဒီမှာဘုရားဓာတိပုဒ်ကမောက်လာနေလို့ဆိုရတာဒီလိုကြီးပြောနေတာဆရာကဒီလိုကလေးကစမ်းတော့မင်းတဲ့ကွာကငါရှိရင်ပြတ်မဲ့ပုဂ္ဂိုလ်မဟုတ်ဘူးဘုရားကငါရှိရင်ဒီမရှိဘူးတဲ့အဲ့ဒါငါရှိမှာပဲသူပြတ်မှာပဲတဲ့အခုကမှန်တဲ့နေတယ်မာနခံနေတယ်မာနအပ္ပဒိစ္စမာနရှိနေတာမျိုးကငါ့မှာဘာလို့ဆက်တရားဖြစ်သံဃာကကျေနေတယ်ဆိုတော့မသိကြလားအဲ့ဒါနဲ့တော့ငါဘုရားပြိဋိဘံဆိုရင်သူဇင်္ဂံထားပါညာနာအမိန့်ထားဖို့ဇင်္ဂံဆိုတာဒီကနေ့ဘာမှမပြောနဲ့ဘယ်လိုတရားမဆက်နေဆိုမပြောနဲ့ဆိုတော့ဘုရားကပြိဋိဘံဆံသွားတာသူဇင်္ဂံအမိန့်တော်တိုင်းဉာဏ်ကဘုရားဆရာပြောရဆံရဆိုတဲ့ပုဂ္ဂိုလ်နှိမ့်ချက်ကျမ်းတယ်ဘုရားဆရာပြောရဆိုပြီးတာကဇင်္ဂံထားလိုက်ပါရောအဲဒီဒီလိုလုံးကြီးကဇင်္ဂံထားလိုက်တာဒီဆိုးလို့ဒီကဒုလက်အဲဒီကနေမှထားပြီးကြွားပြီးစကူဒုရလာတော့ဘွားလည်းမရှိဘူးပြိဋိဘံဆံရတော့မှသူကသာဝတိရောက်ပြီးသာဝတိရောက်သာဝတိမှနေပြီးကြလာဟိုကျနေဒီကြောင်းနေဒီတကားသူတကားတွေဒီတန်တော်စိတ်ကလေးလေဒီကြလာရှင်သွားတော့ဒီကောင်ကြီးပြတ်မသွားနဲ့ဆုံးမကြပေါင်းဆုံးမကြပေါင်းအော်ရဟုတ်သူကတန်ရရအားရဖြစ်အားရဖြစ်တော့တန်ရရပြီးဆိုကြပေါင်းဆုံးမပေါင်းတန်ကုန်ရပါအောင်ဆိုတော့ဩဒီတန်ရရလာပြီဆိုတော့တရားနဲ့ပြောရမှာပဲတရားနဲ့ပြောရမှာဒီလိုဆုံးမကြပေါင်းတာအောင်ကဘာအားထုတ်ရမယ်ဆိုတာသာယုပါမိစ္ဆံဝေဒနာမိစ္ဆံသင်္ညာမိစ္ဆံသံဃာရမိစ္ဆံဝိညာဏမိစ္ဆံကယုပါဒုက္ခယုပါမတ္တံဒုက္ခဆံတာဝေဒနာမတ္တံအနိစ္စမမတ္တဟောသာဝေဒနာရမိစ္ဆံသောဝေဒနာမတ္တဟောဆိုလိုက်တော့ဒီကိစ္စမှာဘာလို့ဒီနှလုံးသွင်းကြည့်တယ်တဲ့ဒီလိုဟောတာနှလုံးသွင်းကြည့်တယ်နှလုံးသွင်းကြည့်လို့မဲ့လေသူစိတ်ထဲမှာ
ခန္ဓာချင်းရင်းရုပ်သိမ်းတဲ့နိဗ္ဗာန်မပေါ်လာဘူးဘောကြအနိစ္စရဲ့အနတ္တရဲ့ဒီနှောင်းကမှာပဲခန္ဓာချင်းရင်းရုပ်သိမ်းတဲ့နိဗ္ဗာန်ကိုသိစိတ်ချင်းတစ်ခါမပေါ်လာဘူးကြအဲ့တော့သိစိတ်ချင်းကအောင်းလို့ဒီကိုယ်တော်ကိုဟောတဲ့တရားနဲ့တော့သူမကြိုက်ပါဘူးဘယ်လိုဖြစ်လဲအဘိဓမ္မာတရားမဟုတ်သူကဝိပါမုဇံဝိပါမတ္တအစရှိနေဟောလိုက်တယ်အနိစ္စနဲ့ငတ်တယ်ဆိုရုပ်ရောငတ်တယ်ဝေဒနာသင်္ခါသင်္ခါရနဲ့အနတ္တဒါပြန်အနတ္တဆိုရင်ဘာအာဟုလို့ဒီပြီးသွားဒီရင်းကြအနတ္တကိုဟောနေလို့ဆိုတရားကိုကဘာရှိတယ်သူဆိုတော့အာဟုကိုရှားနေပြီအဲ့ဒါအတ္တကိုသူ့မှာရှိသဘောကျလားဒီလိုလိုဟောတော့မမှန်လားဒီကံနဲ့ကံဝေဒနာနဲ့ကံဉာဏ်နဲ့ကံသရနဲ့ကံဝိညာဉ်နဲ့ကံအနတ္တကိုဟောလိုက်ဟောလိုက်တော့ဒီအနတ္တပြောရင်ကတော့ဒါတွေအနတ္တဆိုလို့ရှိရင်သူဘာသာအားကိုးရမှာလေဒီလိုဆိုအားကိုးရဆက်ပြီးတော့ဆိုတော့ဒီကစဉ်းစားကြည့်တယ်ဓမ္မတော့အားကိုးပြမှာကိုကြောက်မကြောက်ဘူးလားဒါကြောင့်အားကိုးပြမှာကြောက်တယ်ဆိုတော့ကဒီနည်းဓမ္မတို့စဉ်းစားကြတယ်တော့ဘဝပြတ်မှာကိုကြောက်တယ်ဘဝကြဘာကြောက်ဘဝပြတ်မှာကြောက်လို့ရှိရင်ဘဝခံတာသူကြောက်တယ်ဆိုတော့သတ္တရာတွေရှိဝိညာဉ်ခံတယ်ဘောလားဝိညာဉ်ဘာခံလဲအဲ့ဒီဒိဋ္ဌိခံတယ်မြတ်တရားကမှန်ပါရဲ့ဒီကဘဝပြတ်မှာဆိုရင်ဘဝခံနေတာသဘောကျတယ်သတ္တရာတွေခံနေလို့မရဘူးဒီကောင်လုံးနေတယ်နောက်တော့ဘာဓမ္မတွေလုံးနေတာခင်ဗျားတို့ကဘဝဆူတောင်းတဲ့ပုဂ္ဂိုလ်ကြတော့ဘယ်တော့မှမရတော့ဘူးမဟုတ်ပါဘူးဒီဘဝပြတ်မှာလို့ကြောက်တဲ့ပုဂ္ဂိုလ်တော်မှရသေးရလားခင်ဗျားတို့ဘဝရှိတော်တယ်လူတွေမှပြည်လူဘဝမှာကအကျဉ်းခံကြရရဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့မှမရဘူးသိတယ်သဘောပါလားဆိုတော့ဒီရောကခင်ဗျားတို့ဘဝရှိမှတရားလွဲတာဟာအတော်ကြီးရှိတယ်ဒါရဝတ်တဲ့ဟာအရာနဲ့ရင်းနေဘဝကြီးကဓမ္မထောင်မှာလို့ပြောတယ်ဒီဘဝဆူတောင်းနေတဲ့ပုဂ္ဂိုလ်တွေအများကြီးရှိရတယ်မတွေ့ရဘူးလားဒီမှာဒီရင်းခံစားခြင်းအဆုံးစုံမပေါ်ဟာအကျဉ်းကြီးရံကားနေတဲ့ပုဂ္ဂိုလ်တွေတော့ဆုံးမှာလို့ရနော်အကျဉ်းကြီးရံကားနေတယ်ဆိုတော့နောက်မှလည်းဒီကျဉ်းကြီးထုံးမှာဆိုတော့ကြတာဘာမှမတော့ဘယ်တော့ဆုံးမှာမဆုံးအောင်လည်းခံစားရပြီလို့ပြောလိုက်တာတော့ဟုတ်ဒီလိုကမရဘူးလို့ရအဲ့ဒီလောက်အရေးဆိုးနေတဲ့ပုဂ္ဂိုလ်ဒုတိယကခင်ဗျားတို့ဘဝကလည်းဘဝကိုဒီမှာဘဝအကြောင်းငါပြောနောက်ဘဝဆိုတာကိုသွားရငါလက်ဖြစ်ပြီးတော့လက်ဖြစ်ပြီးတော့ကဆက်ကနေနေလို့လက်ဖြစ်အဲ့ဒီလက်ကငါဘဝမရှင်းဘူးဘဝမစိတ်ကြငါမရှင်းဘူးတော့ဒီအကျဉ်းရှိတောင်းတယ်ဘယ်ဆက်စိတ်ကလောက်ပါလားမဆက်စိတ်ကလောက်ပါလားအဲ့တော့ဘုရင်စိတ်သွားလောက်တာဒါပြအရေးတိုက်တာဘာလို့ကြာညာကလေးဘာပြောရအောင်ရှိဘူးသဘောပါလားအဲ့ဒါငုံမရောသာဆိုးတယ်မှတ်လို့ခမ်းပါဟုတ်ဘူးလားငုံမရောသာဆိုးတယ်လို့ဆိုပြီးဘဝတနာရှိတယ်ဘဝတနာရှိဒီပန်းဒီသမီးမခေါ်ရဘူးဝင်မှာတကယ်ကြီးသိသေးမှမတူဘဲနဲ့ဘုန်းကြီးဒီလိုကြီးရမှာဘုရားဒီကားရဲ့သမီးရဲ့ကြီးရဲ့ဆဲဖြစ်ပုံကျိုးကနတ်လူလိုကလည်းကျိုးကဖုန်ကမှုဖြစ်ပုံအရောက်ကြည့်ရအောင်ဒါရီဆုံးမနိဗ္ဗာန်မှာမယ်ဆိုတော့မြင်တော့ဘူးပေါ့ဗျာဒါကကျိုးကမြောက်ကျန်ကျိုးကရှိကျန်ကျိုးကငားပြနေတယ်ဆုံးမနိဗ္ဗာန်မှာဆိုရင်လည်းမဟုတ်ဘူးဘဝကမှာဘဝဆိုးအဲဒီမှာရှင်သန်ကဘာဆန်းနေတယ်ဆိုတော့ရင်းနေလားဒီလိုကတော့ဝိပဿနာဆိုဝိပဿနာတံဝေဒနာဥစ္စာဝေဒနာမတ္တသံဃာဝအနိစ္စအနတ္တကိုဟောကြဒီအကုန်အနတ္တဖြစ်နေဘာဖြစ်နေဆိုတော့ဒီလာပြလိုက်ဘာဖြစ်နေလဲဆိုတော့သူကသံဃာဝနဲ့ဥစ္စာပြောနေပြီသိကြတယ်မကြောက်ဘူးလားကြောက်သံဃာဝနဲ့လက်လက်သွားဒီလိုကဘယ်နဲ့ဖြစ်သွားတယ်ဆိုတော့သံဃာဝမှာလက်လက်လို့ဆိုရင်ပုတ်တိုင်းလို့မတော်ဘူးလို့ကြားတယ်မြောက်လို့
ဘုန်းကြီးနဲ့အောက်မှာကျသွားလို့ဒီကြောင့်ချက်ဘာမှမဆိုးဘူးဘာဝနာကိုခုနကဘယ်လောက်ခင်ကြလဲဆိုတာပြောလာဒါကြောင့်ဟိုကိုယ်တော်ဟောတဲ့တရားတွေကမမှန်လို့လားသူကအတ္တဒိဋ္ဌိငါပြည့်ချီရဲ့ဘာကြအဲ့ဒါအတ္တဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိရဲ့ရှိနေလို့ဒီမရတရားမှမှန်မဟုတ်ဘူးဘာကြလားအတ္တဒိဋ္ဌိနဲ့အတ္တဒိဋ္ဌိကငါဘယ်လိုလုပ်အောင်လုံးသားတွေဆိုမှတ်တာဆိုငါဘယ်လိုလုပ်အောင်လဲဆိုတာအတ္တဒိဋ္ဌိဖြစ်ငါဘာအားကိုးရပါမလဲဆိုတော့သတ္တရာရှိလားဖြစ်မဖြစ်ဘူးလားအဲ့ဒီမှာသတ္တရာဒိဋ္ဌိမှာအတ္တဒိဋ္ဌိပြီးတော့သတ္တရာဒိဋ္ဌိဖြစ်လာတာပဲသဘောပါကြအဲ့ဒီလိုပါတာနဲ့လည်းသူ့မှာသွားတဲ့အနိစ္စတွေအနတ္တတွေဒီဆန္ဒကြတော့မှနှလုံးသွင်းကြည့်လာတယ်တဲ့ဘယ်ခါကာလမှာဆန္ဒချင်းချင်းလို့တဲ့နိဗ္ဗာန်တစ်ခါမှပေါ်လာဘူးပေါ့အဲ့ဒါဒီလိုလိုဟောတယ်ဒီအလဘတရားတန်တော်ဓမ္မကိုဆန္ဒဘယ်တော့ရှိတယ်ဆိုတာပေါ်ရည်လားတရားမလို့လားသူအတ္တတွေမပြည့်လို့နိဗ္ဗာန်မပေါ်လာလားအဲ့ဒါဆောက်ပြီးအတ္တတွေရှိနေလို့ရှိရင်ငါကောင်းရရင်နေလို့ရှိရင်ဘယ်တော့မှနိဗ္ဗာန်မရဘူးဆိုလို့ဆိုငါရှိနေဘောကြလားဒါဖြင့်လောကကြီးမှာနိဗ္ဗာန်ကောင်းတဲ့တရားဘယ်သူတုံးဆိုလို့ရှိရင်သက္ကာရရှိနေအတ္တတွေရှိတယ်သက္ကာရရှိနေအတ္တတွေရှိတယ်အတူတူပါပဲဘောပါရဒါကြောင့်ရေးကြည့်တာဖြစ်ရမယ်ဆိုတာချင်းယနေ့တရားကပေါ်တယ်ပေါ်တယ်လားဒါပြောရမှာပါဒိဋ္ဌိဖြစ်ရမယ်ဘောကြဒိဋ္ဌိဖြစ်ပြီးနေတယ်မျိုးချဲငါတို့ဘတ်တာပါဖြစ်ဘောကြပါဖြစ်ပြီးနေတယ်ငါတို့ကမြင်တာပဲဒါရှိမှတောင်းနေတယ်ဒိဋ္ဌိဖြစ်ရင်မြတ်ကမြင်တာပဲဒိဋ္ဌိဖြစ်ပလိုက်တာကဒိဋ္ဌိဖြစ်ပလိုက်တာကမတ်ကိုရဆံလို့ပြောတယ်နိဗ္ဗာန်ပေါ်လာတာပဲဒါကြောင့်နိဗ္ဗာန်ဆူရမ်းလို့ရဒိဋ္ဌိချက်မှုအလို့ရပြောမလားအဲ့တော့ဝိဝါဒကနိဗ္ဗာန်ရပါလို့ဆိုတဲ့လူကြတော့ဘုန်းကြီးကတောင်းနေဒီဒိဋ္ဌိချက်နေတဲ့ပုဂ္ဂိုလ်ဆိုရင်မင်းကြားတော့ဘူးရတယ်ဒိဋ္ဌိမပြတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘယ်တော့မှမရဘူးလို့ဆိုနေချက်ဘယ်မှာဟိုမျိုးမယူလာလို့ဆိုတော့ဘာလို့လဲကိုယ်တော်ဟောတာအကျဉ်းပုဂ္ဂိုလ်တဲ့ဒိဋ္ဌိတစ်ခုရှိတဲ့ဒီလိုတရားကိုခိုင်းနေမျိုးလို့တောတာလို့ရှိသင်္ကြန်ကာရမိစ္ဆာတော်ပတ်တတ်တော်ဝတ္တရှင်ရဲ့တောပေါ်ကိုသင်္ကြန်ကာရဆင်းပြီးတော့ဝေဒနာပညာသံဃာရဆိုတဲ့ဝိညာဏတရားတော်ကိုမိစ္ဆာတော်မိစ္ဆာချင်းပတ်တတ်တော်ရှိတဲ့ပုဂ္ဂိုလ်ဟာအမိယောမိကာယမနနဲ့ဟောတဲ့ခံကြရနှိမ့်တဲ့ဥပဒနာဉာဏ်ဖြင့်ဧကံတံသမိတ်တိဘုဒ္ဓတိဖြစ်လို့ကဧကံခန္ဓာဤကြောင်းကိုမျက်စိမရှိဘူးဘုဒ္ဓရှိနေတဲ့ပုဂ္ဂိုလ်ဟာသစ္စာလေးကမြင်နေတယ်ငါဘာမှမဟုတ်ဘူးဒါပါလို့တော့ဘုံလို့ပါလို့တော့အဲဒီဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ဟာသစ္စာလေးကသိတဲ့နိဗ္ဗာန်ကိုရလို့သစ္စာလေးကကိုသိလို့နော်လို့ငါဘာမှမဟုတ်ဘူးသစ္စာလေးကမသိဘူးနဲ့လေသောတာပန်ကြည့်လို့တယ်ငါမဟုတ်ဘူးသောတာပန်မကြည့်ရဘူးလေသောတာပန်ကြည့်လို့တယ်ငါမဟုတ်ဘူးသောတာပန်မကြည့်ရတော့အနာဂတ်ကြည့်လို့တယ်လို့အနာဂတ်မကြည့်ရတော့ဝါမဖြစ်လို့တယ်လို့ဒါဖြင့်သိကြည့်လို့ရမယ်ဒိဋ္ဌိဖြစ်လို့ရမယ်ဆိုတာပေါ်ကြအနာလေးကြည့်ပြီးအနာလေးကြည့်ပြီးဓမ္မတွေပေါ်ကြလားအနာလေးကြည့်တယ်ဆိုတာဒီအမြင်ကြတဲ့ပုဂ္ဂိုလ်ကရင်းကြည့်လို့ရှိရင်ဆန်းကအတ္တနဲ့ဆိုင်တဲ့လူကရင်းကြည့်လို့ရှိရင်ဂျပန်လုံးနေနေတော့ခင်ဗျားတို့ကအတူဆံမိုက်နေတော့ဘာနဲ့ချလိုက်ဆိုချလိုက်ဒါအေးဒီမှာမင်းမဟုတ်ခဲ့ဆိုကြဒီမှာဒုက္ခကမင်းမလားအဲ့ဒါဒိဋ္ဌိကိုရင်းကြည့်ဖို့လို့အဲ့ဒါနဲ့ဆိုလက်နဲ့ကြောင်ပြောနေတဲ့ပုဂ္ဂိုလ်ပြောလို့ရှိရင်ခင်ဗျားတို့ရင်းကြည့်ချက်ဖြစ်ဘယ်မှာဟုတ်ပါမလားဒီနေနော်ဒီမှာဒီလိုကြီးတွေနော်ဘုန်းကြီးကလားဒါမျိုးတော့ဒိဋ္ဌိဖြစ်ကြတယ်တော့သင်္ခါရမှာဒိဋ္ဌိမပြည့်ဘူးဒိဋ္ဌိမျိုးကအနိစ္စတိရှိကြည့်တယ်တဲ့အနတ္တတွေရှိကြည့်တယ်ရှိကြည့်တဲ့အခါကျလို့ရှိရင်ဘယ်နဲ့ဒီလိုကအနတ္တဆိုလို့ရှိရင်သူကနောက်သေးလုံးကတစ်ခါတည်းကြီးကဝင်လာတာဘာမှအားပြောမှာတော့တစ်ခါဝင်လာတာတော့
ဘာလို့ဒီမှာတော့ဆိုဘယ်ဟာကိုရမှာလဲဆိုတော့ဒီအာရုံချဘူးလားအာရုံပြည့်တော့မှမကြောက်ဘူးလားကြောက်တယ်လို့ဆိုရင်ခံရတာကိုကြောက်နေတယ်ဘာမှတက္ကရာသိရှိခံရတာကိုတက္ကရာသိရှိထားပြောမလားဒါပြန်ဘာလို့လဲအဲ့ဒီဒိဋ္ဌိရှိနေတော့ခဏကအင်္ဂုတ္တပါဠိတော်ကဘယ်နဲ့ပြောလဲအကျဉ်းပုဂ္ဂိုလ်ဒိဋ္ဌိရှိသို့ပုဂ္ဂိုလ်သိစ္စာတွေကသိလို့နေတယ်ငါဘုရားကတော့မှမဟုတ်ဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်သိစ္စာတွေကသိလို့နေတယ်မဟုတ်ဘူးဟုတ်လားသိစ္စာတွေကဘယ်သိနေလဲဒိဋ္ဌိပါရင်သိစ္စာတွေကမှမသိနိုင်ဘူးဒိဋ္ဌိဆိုတော့လောဘကံဒိဋ္ဌိကံရိတ်တံဆိုတော့လောဘနဲ့ဒိဋ္ဌိပြောနေတယ်ဘယ်မှာလောဘရှိတဲ့ပုဂ္ဂိုလ်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တရားဓမ္မကိုသိစ္စာသိနိုင်ရလားသိစ္စာသိရင်လည်းဒီလိုရှိကြပါပြောမလားအဲ့ဒါကိုထောက်ကြည့်တော့မှခန္ဓာတော်မှာဒိဋ္ဌိပြည့်စုံရေးဟာအလွန်ကြီးနေတာလားဆိုတော့ယနေ့တရားပေါ်မှာသိလို့လည်းမှားမပြရသေးဘူးခင်ဗျားတို့တမရီရာပြည့်သွားတော့ဒိဋ္ဌိမရှိရသေးပါဘူးမရှိရသေးအကြီးကြီးကမှသိရသေးတယ်ဒီမောင်ဆန်ဆိုတော့မောင်ဆန်ဆိုတဲ့ပုဂ္ဂိုလ်ကြီးကဘာဘလုံးလောင်ဆန်တော်ဒီဟိုကိုယ်တော်ကဟောလိုက်ကြဒီရုပ်တွေမှာဟောတာရဲ့ကံကစီရမိကမမြင်ဘူးလို့သူကိုယ်တိုင်လောင်းခံဘာမပြစ်ကြဘူးသိဘာလို့ဒီပါလဲညာဟောတက္ကရာတို့ကြီးတဲ့အတ္တဒိဋ္ဌိတက္ကရာဒိဋ္ဌိသဘောကျအဲ့တော့ဒီစိတ်ကမှဒီကိုယ်တော်ဒီကြောင့်ပြစ်ကြံနေပြီဒီတရားကပြေလို့ပြတာတော့တဲ့ယုံမတယုံနေသောယုံမတဝေဒနာနေသောဝေဒနာနဲ့သိသိတာတယ်သိရင်ဒီနှောင်းရင်းကြည့်ရတယ်နှောင်းရင်းလို့ဘယ်တော့မှနိဗ္ဗာန်မြင်တဲ့တရားမဟုတ်ဘူးဒီသိတဲ့သူသိတာမဟုတ်ဘူးရသိတဲ့သူသိရလားဟောတာကတော့အမှန်မှန်ဟုတ်လားမှန်ပါရဲ့မှန်ပါပါများတယ်လေသိစိတ်ကပြန်ပြီးတက်တက်လာတာသူသိတယ်ဟုတ်ကဲ့အကုန်နောက်ကဆိုဘာသိနေလဲဘာကိုရုံးဆိုတော့ဒီအာဟုဆံနေတယ်အဲ့တော့ဒီအကြီးကိုမလို့ရင်ပါမလို့ရင်ပါဒီဒုက္ခဒုက္ခကြီးကမှန်မှန်သွားတော့လို့ဖြစ်လာလားဘာကိုရုံးကိုအာဟုဆာတာလားအာဟုဆာတော့ခန္ဓာကြီးရဲ့ပုဂ္ဂိုလ်ကြီးခန္ဓာအာဟုမှာဆင်းရဲလို့ပဲတားရမြားတွေနဲ့အားပေးတော့ငါကကြမ်းပါပါဆိုတော့မင်းပါဘူးကြောရှိကြတယ်ဘယ်နဲ့ပြောကြပြောရလားဒီခန္ဓာအားကိုတော့ပေါ်မလာဘူးလားမင်းလည်းတော့ကိုယ်လည်းကြောင်းမှာလို့ဒီမဟာကကြောင်းဒီကဒီစာရုပ်တော့သိရှိနေပါဘူးရရှိသိချမှာပေါ့ဟုတ်ပြီလားမတူတဲ့ဒုက္ခမှာဒီအာဟုဒီရောရဒိဋ္ဌိရင်တော့တဲ့နေတာပေါ့မတော်ဘူးလားဘာကြောင့်ဒီမှာမပြောတယ်ဆိုတာကိုဘုန်းကြီးကြားတယ်ဘာမဟုတ်တဲ့လားကောင်းကြောင်းကြောင်းကောင်းပြီပေါ့ဆိုတော့မရှိဘူးခြောက်တယ်တကယ်ကြအဲ့တော့ပြောတာဆိုတယ်ပြောထားတာလို့ရှိသေးတယ်ဆိုလို့ဒါကခေါင်းမှန်ခံရအဲ့ဒါဒိဋ္ဌိပါဒံဖြစ်တယ်ပြောမလားဒါတော့ဒိဋ္ဌိကဒိဋ္ဌိဥပါဒံကဆွဲလန်းဒိဋ္ဌိပါဒံဥပါဒံဆိုတော့ဖြစ်လို့ရတယ်ဟုတ်လားဒါကြောင့်ချင်းချင်းခေါင်းကြတယ်တရားကြတယ်တဲ့ဒိဋ္ဌိပါဒံမေးကြမင်းကြီးလားဒိဋ္ဌိပါဒံဆိုတော့ချင်းချင်းခေါင်းကြရငါတို့ရဲ့ဆိုရဆိုတော့ချင်းချင်းခေါင်းကြဒိဋ္ဌိပါဒံကလာတာမင်းကြီးလားချင်းချင်းခေါင်းကြဘာကလာတယ်ငါတို့ရမန်မာကြည့်တဲ့ကြတော့လည်းဒီကောင်ကပြောတာမျိုးရုပ်ဒီကလားငါတို့ဘာကပြောအမလို့အတန်ကဒိဋ္ဌိရဒိဋ္ဌိပါရမပြောတာဘုံဘုံကပြဆိုတာဒိဋ္ဌိပါရမပြောတယ်ဒိဋ္ဌိပါရမပြောတယ်ဆိုတော့ဒိဋ္ဌိပါရမဆိုတာမေတ္တာဘုဒ္ဓနိဗ္ဗာန်ပါဘယ်အချိန်မှာသုံးကြလဲဆိုတော့ခင်ဗျားတို့ကမုတ်ထားတဲ့ငငါရှိတဲ့အချိန်မှာသုံးခင်ဗျားတို့ကမုတ်သမုတ်တာဗျာခလာသမုတ်တာဟုတ်ကြလားရင်းကြီးကကိုယ့်ဟာကိုယ်အယူထားတိုင်းမှာဆိုလိုက်တာတော့ဗျာဒီလိုကဒီရောက်တာတော့မရဘူးလားရောက်တာအဲ့ဒါခင်ဗျားတို့ကတော့ကိုယ်တော့ကြီးလာတော့မိခင်ထားတဲ့ညီမတွေကဘာကိုကြီးကြမှာလဲတကယ်ကြလားဒါတော့ဒိဋ္ဌိပါရမလို့တက်ဆက်ကောင်းသက်ခံပါလိမ့်နိဗ္ဗာန်မှာဝိနည်းနတ္တတွေရဟန်းတွေကဟောသူရရလားသူရှိကြတဲ့အနိစ္စနတ္တတွေရှိကြတာနိဗ္ဗာန်မပေါ်လာဘူး
မပေါ်လာတဲ့ဒီမှာသူတို့ကပြန်ပြန်သွားတယ်ဒါဒီအားကိုးပြန်ရှိဘယ်မှာအားကိုးမှာလဲလို့ပေါ်ပေါ်လာတယ်ကျင့်မလားဆန္ဒခင်ဗျားတို့ဒီလိုပြောဆန္ဒဒီအထုတ်ကြည့်ပါတယ်တဲ့ဒီဟာကိုအခုနတ်ကဆိုဘယ်အားကိုးမလို့အဲ့တော့ဒီအာဟုဆောင်တဲ့ပုဂ္ဂိုလ်ဒီပြောက်ဆိုတော့ဒီစောလာမှုပြတ်ကြလားမရတော့ဒီဒိဋ္ဌိပါဒံကဆက်နေလားဘာကြောင့်လဲအတ္တဝါဒီပါဒံနဲ့ဟုတ်တာဒိဋ္ဌိပါဒံကိုဟုတ်တာပဲဆိုတော့ရင်းကြီးဒါကြောင့်ဒိဋ္ဌိဖြစ်နေတယ်ဒီမဲ့ဆိုရရတယ်မရတော့သူစိတ်ကဒီကိုယ်တော်ဟောတဲ့ဉာဏ်နဲ့ဒီမဲ့ဆိုမရနိုင်ဘူးဒီကိုယ်တော်ကဘယ်တော့တော့ဒီနားလို့အမလေးနန်းတန်ကြလိုက်ပြီဘယ်တော့ဒီမှာလဲရုပ်နေရုပ်နာတဝေဒနာနာတအဲဒါကိုကံကအနိစ္စသဗ္ဗေဓမ္မာနာတဘုရားနားလဲလို့ပြောနားလဲလို့နဲ့လဲခန္ဓာချုပ်ငင်းရတဲ့နေကံပြညာနဲ့မပေါ်လာဘူးဒါယုံကြအဲ့ဒါတရားကမမှန်လို့လားသူ့အစွဲမပြည့်လို့လားဒီကဒိဋ္ဌိပါဒံရှိနေတယ်သဘောပါကြဗလားဒီစွဲကဘာပါလဲဒိဋ္ဌိပါဒံရှိကြတော့ဒါဖြင့်ဒီပုဂ္ဂိုလ်ကဉာဏ်နဲ့ဝတ်နေသေးတယ်ခဝါးကလည်းဖားတတ်တယ်လို့ဖြစ်ပြီးတော့ဒီဘဝလည်းစိတ်တန်းလာတာအထဲမှာတစ်ချက်ဝင်ငုံငုံတစ်ချက်ဝင်ပါပြည့်နေတော့မှဥပါဒံမှတ်ချက်ဒိဋ္ဌိပါဒံမှတ်ချက်နေတယ်ယုံကြည်လားဘာမှတ်ချက်ခင်ဗျားတို့နိဗ္ဗာန်ဆိုတာကဒိဋ္ဌိနဲ့ရေးတဲ့ဒိဋ္ဌိဖြစ်ဖို့အရေးကအရှိဆုံးမှာကျန်လားနိဗ္ဗာန်ရဲ့ရှင်ဒိဋ္ဌိဖြစ်ဖို့အရေးကအရှိဆုံးမယုံကြည်သောတာပန်ဖြစ်တော့ဘာယုံတော်ရတယ်ဆိုတော့ဒိဋ္ဌိယုံတော်ရမလားဒိဋ္ဌိဆိုတော့ဘာဖြစ်လဲသောတာပန်ဒိဋ္ဌိမတော်ကြောင့်ဝိသုရှင်ဒိဋ္ဌိဆိုတော့ဒီလေးပါလားဆိုတာငယ်သေးတယ်ဘာလို့ပြောနေကြလဲတို့အလုတ်ကိုရှင်းထားလို့ရှင်းရင်ဒိဋ္ဌိစိတ်တဲ့လို့ရှင်းထားဟုတ်လားဒါကြောင့်တနေ့ကဘုန်းကြီးလာပို့တဲ့ဓမ္မတွေပြောရတယ်ခင်ဗျားတို့မြေကောင်းမှာရင်ရှိတာ300နောက်မှသွားယူပါဒီပြောလားဒါလည်း300နောက်မှသွားယူပါဆိုမြေကောင်းမှာအရင်ကပြတဲ့300သွားယူမယ်ဆိုရင်လမ်းနေတယ်မရဘူးမြေကောင်းမှာလမ်းနေထုတ်တယ်ဘာကြအဲ့တော့မြေကောင်းမှာရင်ရှိမှသွားယူလို့ရှိရင်ဒီကောင်ဖြစ်နေအဲ့တော့ဒိဋ္ဌိကမြေကောင်းဒီလိုကောင်းကလေးဟာနောက်ရေးထားတာဘာကြဒီမြေကောင်းမှာကခင်ဗျားတို့အပေချမှာဒီမှာနောက်မှလောက်ပါအပေလေးကလောက်ပြီးမှဝိပ္ပခါရလို့ကြောက်ရရှင်းဖို့နေဘာကြဒါရေးပြီးတော့ရှင်းထားပေါ့ရေးမရှိတာခင်ဗျားတို့ကြီးမှပြညာလို့ပြောချင်ပြောဆက်လိုက်တော့ဖြစ်ဟုတ်လားနေတော့ဥစ္စာဘူးအမေအမေတော့ဥစ္စာကြီးမှပြညာဆိုတော့တော့တကယ်ကြီးတာဒီကျောင်းကလည်းမမြင်ဘူးလားဆက်လိုက်တာကြီးမှနေတိုင်းသာကြည့်ပြောနေတိုင်းမှာကြီးမှကြည့်နေတော့ကြောက်ကြမြင်လို့ရတယ်ဆက်ကြည့်လိုက်ပြီးလိုက်အဲ့ဒါကတော့ရှင်းမှရောင်းနေတယ်ဆိုတော့အမြင်ရောမှန်ရလားဒါကဒိဋ္ဌိကြောင့်မို့လို့သိတာတာဝန်လို့ဆိုရတယ်နောက်ကောင်းရမှာဒီလိုလိုလဲနေကြတယ်ဆိုတော့ကိုယ့်ကိုယ်ကိုပေါ်ကြဘယ်လိုလဲရှင်းပါလဲရှင်းနေလားအခုတရားမှလာကြတဲ့ဓမ္မတွေအားလုံးတော့ဘုန်းကြီးတို့ရင်းချပေးတာပဲရှင်းတော့ကြာအကုန်လုံးနေကြတယ်လဲလားဒါရရင်ဒီကလည်းဘာကုန်တောင်းဘာကြကောင်းပြီဒါရင်ဒိဋ္ဌိမကျိတ်လို့သင်္ခါရကိုယုံကြည်တာလားဒီဟာဒီရဟန္တာတွေဟောတာဒီပါဏတ္တဝေဒနာမတ္တလားဝိညာဏမတ္တဟောတယ်ဟောသူကြည့်ကြည့်လို့ဒီခန္ဓာကိုယ်ကြီးကြည့်ကြည့်လို့တော့သူဟာကဒီဟာကိုမြင်ရတဲ့ဆိုဒီဟာကိုမရှိတာပြင်းမလို့ဆိုတော့ပြန်ပြန်လှည့်ပြန်ပြန်ဟောတော့ဒါပြန်ပြန်လာကိုဒီချက်ဘာကြခန္ဓာ၅ပါးစံပြမှာခန္ဓာ၅ပါးစံပြမှာကိုဒီကြောက်ပြီးကြတာနေရဲဆိုတော့ခန္ဓာ၅ပါးမှာဒိဋ္ဌိပါဒံရှိရှိတယ်ဒိဋ္ဌိပါဒံရှိလို့မရဒီအောင်ပြောဗလားသံဃာမိဂ္ဂမရတာဝန္တာတွေဟောရနေမရတာဘာကြောင့်လဲ
ဒုက္ခနာတော့တားတာဟုတ်ကလားဘုရားနိဗ္ဗာန်တားမယ်ဒီလိုပြောကြဆိုဒုက္ခရတားတယ်ဘုရားမလားဘာဓမ္မတွေဘာတားပါလဲဒုက္ခရတားတယ်ဆိုတော့ကောင်းကျင်납ဗလားဒါလေးကလည်းဒုက္ခဖြစ်ကြတယ်ဒုက္ခဖြစ်ကြဆိုတော့ဘာဓမ္မတွေဒုက္ခရဖြစ်ဖို့အလွန်ကြီးရှိဒုက္ခဖြစ်နေကြံတော့ဘာဓမ္မတွေဘုရားရတယ်ဒီမှာကျေတော့ဒုက္ခဖြစ်ရတာမယ်ဆိုတော့ဘုရားတော်ကလမ်းရှင်းရတယ်ဒီဘုရားဖြစ်လို့မရဘူးဆရာတို့ကရှင်းနေတာကိုသိရရှင်းပြီးအောင်ရှင်းပြီးမှဖြစ်ကြတော့ဒုက္ခဖြစ်တယ်မယ်ဆိုတော့ဘာဓမ္မတွေဘယ်လိုလုပ်ကြကြလဲပြိဿကနုကမပြရင်ဒုက္ခဖြစ်နေရရှင်းလားပြိဿကနုကမပြရင်အဲ့တော့ဘောဓိဝါနာမဘုန်းကြီးတွေကပြိဿကနုကမပါတယ်ကြာပြိဿကနုကဆက်ဆံမပါတယ်ကြာဆိုရင်ဒါဘုရားမကြိတ်တဲ့တရားကြီးမှဘောကြဘောဓရင်ဒီကထားလိုက်ကြတော့ဒီဝါနာအဝိဇ္ဇသင်္ခါရဆိုတော့ခင်ဗျားတို့ဒီကဒီဝါအစဝိညာဉ်အစမစဘူးလားဘယ်လိုဝိညာဉ်ကမစဘူးလားဝိညာဉ်ပြီးတော့နာမ်ရုပ်သာလာရောဟတ္တဝေဒနာသနာဥပါဒာကံဟုတ်လားဗျာဒါဒီကတော့ပုံမှန်မဟုတ်ဘူးဒါမျိုးဒီကတော့ဇာတိဆိုတာမရဏဆိုတာဓမ္မတွေဒီကတော့ထားပါတော့ဝိညာဏပြုဆိုတာဘယ်နဲ့ဆိုကြနာမရူပဝိညာဉ်ကဘာဖြစ်လဲဘောကြဘူးကောင်းပြီဒီဝိညာဉ်ကနာမ်ဖြစ်ဝိညာဉ်ထုတ်ရင်ဘာလဲနာမ်ဖြစ်တယ်ဩဒါကြောင့်ဝိညာဉ်ဖြစ်ရင်ဖြစ်တယ်ဝိညာဉ်ဖြစ်ရင်နာမ်ဖြစ်တယ်ဆိုတော့ဒီတရားမှာလည်းဖြစ်တယ်ဆိုရှိဒီတရားမှာခါကြလိုက်နာမရူပပြုဆိုတာကလာရနော်နာမ်ဖြစ်ရင်ကလာရနော်နာမ်ဖြစ်ရင်ဒါကြောင့်ဒီမှာအဖြစ်လေးရှိတယ်ဆိုလို့ရှိဒီကမှာဒါကြောင့်ဒီတရားတွေမှာအနိစ္စနဲ့အနတ္တပဲရှိဒုက္ခလည်းဒီထက်ကျောင်းမှကြတယ်ဒါကြောင့်ဒီတရားတစ်ခုတည်းမှာအနိစ္စဒုက္ခအနတ္တမှာတပါပုဂ္ဂိုလ်တ attva ပါသေးတယ်သာလို့လာကြတော့ဒီအောင်လည်းနိုင်လို့မဟုတ်ပါဘူးအနိစ္စဒုက္ခအနတ္တဒီအောင်ဘောကြဘာမှလည်းရှင်းနေတော့ဒါအကုန်လုံးခင်ဗျားတို့ဒီခန္ဓာကြီးကဒီခန္ဓာကြီးနဲ့နေကြတာပဲနေကြတော့ခင်ဗျားတို့ဒီဘာကိုရမနေပါလားဒီဘာအောင်ရမနေပါလားဆိုလို့ရှိရင်ဘယ်နဲ့ဆိုရဒီဟာရင်းနဲ့အသက်ရှင်နေမိဘဒုက္ခမကြဘူးဒါရင်းနဲ့ခဏမရတာရောဒီဟာရင်းနဲ့ခဏမရတာခင်ဗျားတို့ကမှဆိုအမိဘဒုက္ခမကြမှာတော့ဘာမှမရှိဘူးဒါရောကြထားတော့မှာမကူစားမှာဒုက္ခအကုသိုလ်မရှိတဲ့မိစ္ဆာဒုက္ခအနတ္တဘိုးလို့ဘုရားသိထားတော့ကိုယ်ခန္ဓာရဲ့လို့ဆိုတာမှရှားပြီးရဲ့ဒါတွေ့တယ်ဒီလိုမျိုးခါလာတဲ့ကုသိုလ်ကလေးတွေကုသိုလ်ကလေးတွေနေတာဆိုတာနာမည်ဆိုလည်းကုသိုလ်နာဘာကြတာလာရမှာဆိုတော့ကုသိုလ်မရှိနာမှာဟောဒါဖတ်တာဆိုတော့ကုသိုလ်ဖတ်တာချမ်းလို့ဝေဒနာချမ်းလို့သနာချမ်းလို့ဒီကနေ့မျိုးလားမြတ်တော်ကဒီပြင်းရင်ဒီဖြစ်တယ်ဒီဖြစ်ရင်ဒီဖြစ်တယ်ဆိုတော့သူဖြစ်ကြည့်လို့ရှိတယ်နောက်ဆုံးကြလိုက်တော့ဒီမှာလည်းဖြစ်ဖြစ်ဒီမှာအကုန်ဖြစ်ဖြစ်ကြည့်ရှိဒါကြောင့်တစ်ခုတစ်ခုမှာယောက်ျားတွေလားမိန်းမတွေလားဆိုတော့ဟောတယ်မှာကြောက်ရှင်နေတယ်အနိစ္စဒုက္ခမတ္တဒါနဲ့ကြောက်ရှင်နေရတယ်ဒါကြဒါနဲ့ကြောက်ရှင်နေတယ်အနိစ္စဒုက္ခမတ္တကြီးကတော့သွားကြတဲ့အချိန်ကခင်ဗျားတို့မှာပုဂ္ဂိုလ်တ attva မထားဘူးနာတူတရားရောနာတူရောရှိနေတယ်ဘောကြအဲ့ဒါကြောင့်ဘုရားရှင်ကရမကြီးကဆက်ဆက်နောက်ဆုံးနဲ့ခင်ဗျားတို့ပြိဿမျိုးကဆုံးရတဲ့ပုဂ္ဂိုလ်ကြတော့ဧဝမေတ္တာကိလေသာဒုက္ခဆန္ဒကအကုန်ဒုက္ခရှိပြီအကုန်အိဋ္ဌရှိပြီအကုန်အနတ္တဆိုတော့ပုဂ္ဂိုလ်ကတော့ပါရဲ့အဲ့ဒီဟာမတားဟောမှာဒါကဘုရားဒိဋ္ဌိစထုတ်ပြီးပြုတ်ပြီးကြဘာကြသိအောင်ကြတာဒါပေါ်လာတယ်မိစ္ဆာဒုက္ခမတ္တကအနိစ္စပေါ်လာတယ်ဆိုရင်ဟုတ်တာဒုက္ခပေါ်လာတယ်ဆိုအနတ္တပေါ်လာတယ်ဒီလိုကြည့်ကြတော့ငါလည်းမရှိဘူး
ဟုတ်လားဒီလိုမရှိဘူးမဟုတ်တဲ့ကမှဘာလာလို့နောက်ပေါ်မှာလည်းဘာလာလို့မိဘနဲ့အရေးပေါ်မှာလည်းဘုံမရံကြကြလို့ဆိုတော့အနိစ္စချုပ်တယ်ဒုက္ခချုပ်တယ်အနတ္တချုပ်တယ်ဘာကြောင့်မရှိတာမိဘနဲ့ဒီကရမမိဘနဲ့လည်းပြောကြတယ်ကြသေးလားဒီကရမိဘနဲ့ပြောကြတယ်မိဘနဲ့ဆိုလာတော့နေတယ်ဆိုလည်းပြောကြမအကျဉ်းနဲ့နေတော့ဘဝအကျဉ်းနဲ့နေလည်းမမင်းနဲ့လာတော့နေကြတယ်ဒီကမှသိကြတယ်ဒီလိုအဲ့ဒါဘယ်နဲ့ငါဖြစ်ရှင်နောက်ဘဝလူဖြစ်ရှင်ဆိုတာကဇာနန်းနဲ့လူကပြောမလားတတိယဝိရကြီးဖြစ်ရှင်နေတဲ့ကငတ်တာကိုနားမလို့လူဖြစ်ရှင်နတ်ဖြစ်ရှင်ဇမာဖြစ်ရှင်ဆိုတာကအနိစ္စဒုက္ခငတ်တာစိတ်တောင်းရမှာလားဒီတောင်းစားပြီးထားရမှာလားနေတော့ဒီနေ့ဒီတမ်းမှန်တယ်တမ်းဖြစ်ကြတယ်မင်းတို့မှနေတော့တမ်းမှာမတမ်းဘူးလားအဲ့ဒီကနေလည်းနည်းနည်းဆိုလို့ဒီစိတ်ကြီးကြောင်းမှာဒါကငါကိုကြားတယ်ဆိုရင်ဒီတော့ဆက်မလာဘူးလားမခံလို့ရင်းနေတယ်ဆိုရင်ဒီတမ်းတော့ဘူးလားအဲ့ဒီနေ့တမ်းမှမလို့ဖြစ်အဲ့တော့လူတွေလည်းအနိစ္စဒုက္ခအနတ္တတွေဆက်ဆက်ကြတာလားဒီလိုဆက်သွားတာသိတယ်မှာလောကကြီးထဲမှာပြန်အနိစ္စဒုက္ခအနတ္တပါရှိပါရဲ့လားလောကပြင်ထဲမှာနိစ္စဒုက္ခအနတ္တရှိနေတယ်ဒီကမှကြောင်းတယ်ဒါလောကကြီးမဟုတ်လားဓမ္မလောကရောမရှိဘူးဒါဖြင့်ဒီလောကလောကတရာဆိုတော့လောကမလောလောကတရာဆိုတာကလောကဒါဖြင့်လောကတရာတဲ့ကြီးမှပါရင်ခင်ဗျားတို့မိစ္ဆာဒုက္ခအတ္တအနတ္တရလောကတရားကမသိနိုင်ဘူးလမ်းနေရမယ်ဒါကမှလည်းအနိစ္စဒုက္ခအနတ္တကိုဘာဖြစ်လို့ခင်ဗျားတို့ကမိစ္ဆာနတ္တရလောက်တာလဲဘုရားစတယ်လို့ဗျာကျန်လားဒါကမလို့ပါဘုရားကလည်းလူရမှာကဖြစ်နေတာဒီမိစ္ဆာဒုက္ခအနတ္တဆိုတော့ဒီပြိဿယုကကြီးမရှင်းဘူးပေါ့ဗျာဒါကြောင့်ပြိဿယုကရှင်းမှဒုတိယကျိန်းမှာဆိုတာကိုပြောတာဒီကလည်းဘုရားလည်းပြောတယ်နဲ့ရှင်းမပြီးတော့ပါဘူးခင်ဗျားတို့တကယ်တည်းနဲ့ပဲခဏအန္တရာယ်ရှင်းရတဲ့
Kalau tu sudah saya ni dah berita dengan saya. Baca. Kalau kita kan baharu bahawa sibuk. Yang boleh, mau boleh, kalau boleh, apa boleh, rumah boleh, tanah boleh, uang boleh, tanah boleh. Mana ada yang jangan saya yang sibuk saja. Baca. Kamu di sumber berat terus. Kalau dia mana ya? Abi jangan ada di sana. Ini jangan saya. Itu kalau ini saya kan. Ini yang ini saya. Itu jangan. Mana itu sana yang mana? Ini bagaimana? Ini saya. Kenapa ya? Ini sudah ini ada. Baiklah. Alu saya. Sianglah. Siang ni saya. Ayu jangan orang saya ni saya. Siapa? Ini sana dah. Sudah saya buat ini dah. Semua dah mau ini. Kalau berada di mana berada sapi jangan. Jangan hati mana nama orang yang orang mesti. Orang lah. Orang saya ada orang tiada sangat. Orang saya sendiri. Kadang orang saya ni sahaja. Orang saja. Saya siapa? Orang ni cari sana dah. Ini mana? Kamu lagi. Mana kan? Mana apa? Sudah mana? Dia ira. Saya ni dia. Tapi ini dah ada. Mana sesuatu. Orang itu dia orang mana? Sudah siapa? Siapa? Dia muda yang dah. Dia bukan muda. Dia mana muda? Dia mana dah? Dia jangan lagi. Dia dah bukan apa sih? Bukan sih sesuatu. Bukan sih sesuatu. Dia tu sudah bergerak. Bukan sudah semua lah. Bukan sudah semua. Bukan ini jangan ni lah. Jangan ni. Mana ada jangan ni jangan lah. Jangan sih. Ini lah. Mungkin ada orang. Ada orang. Saya nada. Saya sih. Mana kan? Mungkin. Cuma orang. Kepada mana? Kalau ini ada siapa ya? Mana boleh. Mana boleh baru. Dia bukan dia bahasa. Ini dah dari. Malah dia kan ini dah mana dah sampai. Jadi dia dah tanggal punya jadi orang mana? Lalu. Jadi di buku sudah buku solusi. Jadi orang mana ni mana? Ada jadi ni mana? Mana jadi? Tidak jadi. Orang ini jangan dia. Tidak dia. Mereka mana kan? Ada dia sudah buku orang. Jadi dia cari apa? Dia nak apa? Dia. Mesti dia cari dia salah. Sudah besar. Ini saya. Jangan ni. Ini dia. Ini dah berapa? Ini dah jangan ni. Tidak ini. Raja. Sebab mana? Ada. Saya itu maharaja. Itu yang raja dengan siapa? Maharaja ni. Itu maharaja bahawa. Maharaja. Orang sudah lah. Orang sudah bersejarah sebenarnya. Dulu mesti begini. Mungkin orang sebenarnya mesti beri. Siapa sebenarnya beri? Mana ada mesti? Mesti. Saya ni sendiri dah, macam mana ini? Kalau dulu ada pernah saya, itu boleh kita benar. Kalau mesti ada berjalan, lawan ada isi. Macam ni dah semua. Kalau ya, semua itu, ada sahaja semua. Mana kalau jenis, jadi mana? Mana? Mereka jangan ni dalam semua juga. Tidak orang sebab. Mereka Allah itu kita kalau dia ni, jaga. Kalau orang bilang sebab, kamu ini hala, bukan ini apa? Kamu sebab.
မလဲကမ္မဝါဒဆရာကြီးဆိုတော့သာတိပြောတာသာတိပြောဟာလေကမှုရမယ်ဒီဘဝဖြစ်ကြည့်တယ်မပြေဘူးဘူးတော့ပြေရင်ဒီလမ်းကောင်းလို့ဟာလားမပြေရင်လည်းဒီကံကြီးရဲ့ပြေတော့ပြေရဘာလို့ကြံကမလာရလားသာသာရကာမကဘာလို့ဒါလည်းကိုကြတာဒါလည်းဆုံးရင်းနေတယ်ဒီကနေဒီကနေဖြစ်တော့ပုံမှန်ဖြစ်ပြတယ်ဆိုဒီကအတန်းကြီးလာပဲဆိုတော့ဒီဟာတွေဒီဟာတွေကြံကမြင်လာလို့ဒီဘာသာတတ်ပြီဗျာဘာသာရှိကြနာမရကမလို့နေဆိုတော့ဒီကနေပြတာလို့ကျင်းလားဒါကြောင့်မိစ္ဆာလေးကဒီပင်တော်ကောင်းကောင်းနဲ့ဆံရမဆက်ပြဆက်သမာဓိကကြတော့ဒါလေးကြားပြမြင်လိုက်တာအချင်းတော်ဖြစ်ဖြစ်ဘယ်မှာမြင်လို့ကြတာလားဒါလည်းဒီလိုဆက်ပါလိမ့်ဒီကြလေးလားသိရတဲ့ကြတော့ဒီကြရှိသေးတယ်ဘာလို့ကြတော့ဒါတွေအနိစ္စဒုက္ခအနတ္တပြဘာတွေကြတာဒီအနိစ္စဒုက္ခအနတ္တခြေလုံးရှိတယ်ဆိုတော့အနိစ္စဒုက္ခအနတ္တဆံပါလေလာလို့မနာတော့အနိစ္စဒုက္ခအနတ္တမသိဘူးဒါကြောင့်အနိစ္စအဆုံးမှာအနိစ္စဒုက္ခဒုက္ခဆုံးရင်ဒုက္ခနိစ္စအနတ္တဆုံးမှာအနတ္တနိစ္စမရှိဘူးလားအတုကဆုံးမှာဥပ္ပနိစ္စမရှိဘူးလားရှိတဲ့ပုဂ္ဂိုလ်ကနိစ္စမရှိမရှိတဲ့ပုဂ္ဂိုလ်ကဒုက္ခကြီးကိုလည်းမလို့ကြီးကြဒါကြောင့်လည်းဒီလိုမျိုးကြီးကဇာယကနာပနာရခဇာယကဆိုတာဘာလို့သိကြနာပနာရခကမလို့ကြဘူးသိကြမလို့ကြဘူးဘောကြသိကြမလို့ကြဘူးသိရင်သာပြောမယ်လို့ကများမရှိရင်တို့ရမလားဒီကနေ့တို့ရမလားမရှိရင်လာတယ်သိရင်ဘာလို့ဒီစိတ်ကလေးဟာအာရုံအာရမတို့ကြာလို့အင်းကြီးတယ်ဒါဒီကနေ့တို့ဒီကနေ့မျိုးကြာရမှာမှားခဲ့ပြီဆိုတော့ဟုတ်လေကျန်တယ်ဒီနာနဲ့ဒါတော့ကျွန်တော်တို့ကဘယ်နဲ့ဒီတော့နေရရတယ်ဆရာတွေကပြင်လို့ကြတယ်ဘာကြလဲအဲ့ဒါဒီပုဂ္ဂိုလ်ကအခုယနေ့ဟောတဲ့ဘုရားရှင်မောင်ဆက်ခဏလေးကိုမှားတာကိုမလို့ရှိဘူးဟုတ်လားမလို့မရမှာတော့မှဘယ်ရှင်မရမှာမလို့ဘူးလို့ရှင်မရဘာကြဘယ်ရှင်မရဒီဟာလည်းလည်းတော့ရှိဒီနေ့ကလည်းတော့စောင့်ကြည့်ကြည့်တာပဲရှင်ရှင်ဖြစ်နေကြည့်အဲဒီအချိန်မှာသိတာသူပြည့်ရတဲ့ခါရတယ်မရဘူးအဲ့ဒါဘာမှမထောင်လို့တုံးဆိုတာကိုရေးကြည့်လားဟောင်းခဏလေးကမှထောင်ဘာမှမထောင်တော့ဟောင်းခဏလေးကဘာလို့လဲနာရနာတော့ကနာလေးပြောလို့ဆန်းလားဒီကြမလို့ကြမှာဒါကမှတော့ဘယ်နဲ့ပါလဲဒီကြမလို့ကြမှာကိုဘာကြီးရမှာလဲမင်းကြီးနဲ့ခင်ဗျားတို့စိတ်ကိုခင်ဗျားတို့ရှိပထမစိတ်ကိုဒုတိယနာမည်ရှိပြီပထမစိတ်ကိုအဲ့ဒါနောက်စိတ်ကိုလာလို့လားမနာတော့ဘူးဆိုနောက်စိတ်ကိုမလာတော့ဒုက္ခတွေမလာတော့အနိစ္စတွေအနတ္တတွေမနာတော့ဘူးအနိစ္စတွေမရှိဘူးဒုက္ခတွေမရှိဘူးအနတ္တတွေမရှိဘူးဆိုတော့အနိစ္စတွေကမတတ်စိတ်ကအနာရှိရင်အပါပဲအနာပြောက်ရင်အနာရှိရင်ဒုက္ခအနာပြောက်ရင်ဒုက္ခဘာလို့ဒီနာကိုပြောက်ကြတော့ဘာလို့ပြောမှာလဲဘာလို့ဒုက္ခတွေလဲဒုက္ခတွေဘာလို့ပြောက်ကြတော့ဒီညာတွေပါတော့ဒုက္ခတွေဘာလို့လဲလားဘာဒုက္ခတွေဘာဒုက္ခတွေဒုက္ခတွေဘာမြင်ရတဲ့ဒုက္ခဘာရှိတဲ့ဒုက္ခမှာမြင်ရတဲ့ဒုက္ခပြောမှာမရှိတဲ့ဒုက္ခနော်ဘာကြောင့်လဲဒီဟောတာသိလားဒီလိုကံမနာရတော့ဆိုစလုံးလို့ဘာလာလို့ဒီကြမလို့ကြမယ်ဘယ်ကြည့်ရမှာလဲဒီကနာဆိုတာဘာလဲတဲ့စိတ်ကိုကြည့်ဒီကနာဆိုတာပထမစိတ်ကိုဒီလိုဆိုမှကြောင်ရှိပထမစိတ်ကိုဒီလိုဆိုမှကြောင်ရှိဆိုလို့ဒီလိုစိတ်ကမြန်ပါလားမပါဘူးလားပထမစိတ်မရှိပါဘူးဒီလိုစိတ်ကမသိဘူးလားဒီလိုဒီလိုကပြောတော့စိတ်ကဒုက္ခတည်းဖြစ်တဲ့ဒုက္ခတည်းဒီလိုကနောက်စိတ်ကမလာတာကတမျိုးရစိတ်ဒါတွေလုံးဝ
ထုတ်တယ်ဒီညာအစားဖေးတာကဒီရတဲ့ကိစ္စပေါ်တာလုံးဝလားဘယ်လိုလုပ်လို့ကြကြလဲ